ဝါတွေကိုရွှေ့ရွှေ့တက်တယ်တိုးချက်တိုးချက်လူတွေထပ်ခေါ်ထပ်ခေါ်ထပ်ခေါ်ထပ်ချက်အဲ့လိုနဲ့တဖြည်းဖြည်းလှုပ်တော့တွေ့ရတယ်ဒါပေမဲ့လည်းဟိုဒါကတက်အနေနဲ့ကတော့ဒါတော့တက်ကလည်းသတိထားမိမယ်ထင်ပါတယ်သတိထားမိလိမ့်မယ်ထင်တယ်ပြီးတော့တက်အနေနဲ့ဒါတော့ဒီတော့လည်းကြိုးနေပြင်စားလိမ့်မယ်ဆိုစားတယ်ဘာလို့နေပြီးတော့သွားနေပြီးတော့ကြလို့မရဘူးဆိုတော့တက်ကမသိပြီးတော့မနေဘူးနေပြီးတော့သွားကြမှာတော့ပွဲကပြီးသွားပြီဗျာနေပြီးတော့ကြပွဲပြီးတော့အဲ့တော့ဟိုနေသားဆောင်တက်ရဲဘာညာကိစ္စပေါ့ဗျာအဲ့ဒါ၄ဆက်လေကိစ္စနဲ့ပတ်သက်လို့ရှိရင်အာဘုရားသမီးတို့ဥဆောင်တဲ့တိုင်းမှာအများကြီးပါပေးထားတယ်။ဒါပေမဲ့ဘုရားသမီးတို့ဘက်ကပြန်မဖြေသေးဘူး။အဲ့တော့သူတို့ပြန်မဖြေသေးရင်ကျွန်တော်လည်းပြောစရာကြောင်းမရှိသေးဘူး။ရှင်းတယ်။အဲ့ဒါအပြတ်ကိုပြောတာ။နော်။အဲ့တော့အဲ့ဒါကိုလာပြီးတော့လာလာပြီးတော့လာလာပြီးခနဲ့ဆိုရွက်ဆိုလုံနေလို့ရှိရင်သိကြတယ်။ခင်ဗျားတို့သိကြတယ်။ခင်ဗျားတို့ကိုယ်တိုင်ကကိုယ်ကလေးက Hi အားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာ။ခုညနေပိုင်းမှာကျွန်တော်တင်ဆက်ပေးချင်တဲ့သတင်းတွေရပါဘူးနော်။ဒီမောင်းတော့ကိစ္စကိုကျော်မင်းကိုမေးတဲ့အခါမှာကျော်မင်းကတော်တော်လေးပောက်ကွဲပြီးမှကြေကွဲပြီးပေါ့နော်မဖြေနိုင်ဘူးဖြစ်နေတယ်ပေါ့နော်အဲ့ဒီဗီဒီယိုဖိုင်လေးရဲ့နောက်ထပ်ပေါ့နော်ဒီကလေးမျိုးမင်းကြီးဟိုတယ်မှာရေကူးနေတဲ့အသက်မပြည့်သေးတဲ့လူငယ်ရောက်20ကိုပေါ့နော်မတရားဖမ်းဆီးသွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျော်မင်းတို့ဘက်ကဘယ်လိုမျိုးပြောင်းလဲမြောင်စားလုပ်ထားလဲဆိုရဲအရာရဲ့နေပြီးတော့နားတဝိုက်ပါပေါ့နော် KDF တက်တယ်ထပ်ပြီးတော့တိုးချဲ့လိုက်တဲ့အတွက်ပေါ့နော်သူတို့ဘလို့စိုးရိမ်နေကြလဲဆိုတဲ့ဗီဒီယိုဖိုင်ရဲ့နောက်တစ်ခုကောနော်ထိုင်းနိုင်ငံ Union Brother ကကိုစီရောကပေါ့နော်ထိုင်းရောက်မြန်မာတွေကိုကူညီမဲ့အစီအစဉ်တွေကိုသူတို့ချမှတ်နေတဲ့ဟာလေးပေါ့နော်ပြောထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်ကြည့်ရဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီမနေ့ကမောင်းတော့ဒီရခိုင်ပြည်နယ်မှာဖြစ်ခဲ့တဲ့ကိစ္စလေးပေါ့နော်ဒီရဲခွေးနဲ့စစ်ခွေးကြားထဲမှာပြဿနာလေးပေါ့နော်အဲ့ဒီအကြောင်းအရာကိုကျော်မင်းမင်းကိုမေးတဲ့အခါမှာသူဘလို့ပြန်ဖြေထားလဲဆိုတော့တစ်ချက်လောက်သွားကြည့်လောက်နော်ကိစ္စပေါ့နော်မောင်းတော့မှာဆက်လေဟိုကိစ္စလေခင်ဗျားတို့ဟိုနေသားဆောင်တက်ရဲဘာညာကိစ္စပေါ့ဗျာအဲ့ဒါ၄ဆက်လေကိစ္စနဲ့ပတ်သက်လို့ရှိရင်အာဘာဖြစ်လဲညာဖြစ်လဲကျွန်တော်လာခက်နေသလိုရွေ့သလိုကြီးသလိုရေးတယ်လို့ရှိတယ်ကျွန်တော်ပြောချင်ပြောချင်ပြောချင်ပြောဘာဖြစ်လဲဗျာတိတ်တိတ်ချင်းခင်ဗျားတို့အားပေးတယ်မိတယ်သွားဖတ်ပေါ့ကျွန်တော်ပြောချင်ပြောချင်ပြောချင်ပြောဘာဖြစ်လို့ကျွန်တော်ဘာလို့ကိစ္စရအဲ့ကောင်တွေဘာကောင်တွေမို့လို့ရှိရှိလေးလို့အဲ့လာမေးတဲ့ကောင်တွေကဘာပြောရဲလို့နော်အရင်ဆုံးမျက်နှာပြအောင်ကိုမျက်နှာကိုအရင်ပြကိုဘာကောင်ဆိုတာအရင်ပြောကိုဘာလို့အားပေးထောက်ခံတယ်အရင်ပြောပြီးရင်တော့အားကြလို့ရှိရင်တစ်ဆင့်ချင်းပြောပြီးတော့အားလုံးသိကြပြီဆိုမှငါပြောတယ်ပြောမယ်ပြောတယ်ပြောဦးပါလို့ပြောချင်တယ်ခက်ပြက်ပြက်ပဲပြောရတယ်အဲ့လိုပြောချင်တာဒါပေမဲ့တခါလေးပြောရမယ်အဲ့เจ้าနဲ့ပတ်သက်လို့ခင်ဗျားတို့ရဲ့ပထွေး BOE ရအောင်မှာသတင်းမှပြန်ကြားရေးဂရုကိုမေးထားတယ်သတင်းမှပြန်ကြားရေးဂရုကထည့်မေးထားတယ်နော်ခင်ဗျားတို့ပထွေး BOE ရအောင်မှာသတင်းမှပြန်ကြားရေးမှာမေးထားတယ်ဘုရားသမီးတို့ဦးဆောင်တဲ့သတင်းမှပြန်ကြားရေးမှာမေးထားတယ်ဒါပေမဲ့ဘုရားသမီးတို့ဘက်ကပြန်မဖြေသေးဘူးအဲ့တော့သူတို့ပြန်မဖြေသေးရင်ကျွန်တော်လည်းပြောစရာကြောင်းမရှိသေးဘူးရှင်းတယ်အဲ့ဒါအပြတ်ကိုပြောတာနော်အဲ့တော့အဲ့ဒါကိုလာပြီးတော့လာလာပြီးတော့လာလာပြီးခနဲ့ဆိုရွက်ဆိုလုံနေလို့ရှိရင်သိကြတယ်ခင်ဗျားတို့သိကြတယ်ခင်ဗျားတို့ကိုယ်တိုင်ကကိုယ်ကလေးကတကယ်ကလေးကြီးအောက်တန်းသားအဆင့်ရောက်နေပြီနော်အဲ့ဒါတော့တကယ်စကားဆရဲ့တကယ်အကြီးစား lobby ဘောမမီဒီယာပေါ့နော်ဒီလိုမျိုးမေးလာတာမှသူကဒေါသနဲ့ပြန်ပြေးနော်ဟုတ်ကျွန်တော်တို့ပြောချင်ပြောမယ်မပြောချင်ပြောဘူးရှင်းရှင်းလေးနော်ဘာလို့လဲဆိုတော့ကိုယ်မူဝါဒနဲ့ကိုယ်နေကိုယ်စတိုင်နဲ့ကိုယ်နေကိုယ်ပုံစံနဲ့ကိုယ်နေတာအကောင်းဆုံးအဲ့တော့ခင်ဗျားခင်ဗျားကြိုက်ဟိုချိကြိုက်လို့စားတာစားလို့ရတယ်ဒါပေမဲ့ကျွန်တော်တို့လာပြီးကဲနော်ပြောင်းလင်းပြောင်းစားနော်ဒီကိစ္စကတို့မဖြစ်ရဲဘူးပေါ့နော်။ဘာလို့ဆိုသူတို့အချင်းချင်းထိတာတဲ့ကိစ္စဆိုတော့နော်။တနိုင်ငံလုံးကလည်းသိနေပါပြီ။သူမပြောရင်လည်း။ Okay ဒါတော့ကျွန်တော်မင်းညင်းထားတာလေးပေါ့နော်။ကျွန်တော်နောက်ထပ်ကိုစီရဲ့ဗီဒီယိုတစ်ချက်ကြည့်လာနော်။ကိုစီရဲ့ဗီဒီယိုကြည့်ပြီးသွားရင်နောက်ထပ်ပေါ့နော်။ကျွန်တော်မင်းတင်ဆက်ထားတဲ့ဒီကလေးမျိုးကလူငယ်ရောက်20ဖမ်းဆီးသွားတဲ့ဟာပေါ့နော်။အဲ့ဒီသတင်းကိုလည်းကျွန်တော်တက်ပြီးတော့ပြပါမယ်ပေါ့နော်။ခုလိုလို့ဆိုတော့ကျွန်တော်တို့ကိုစီရဲ့သတင်းလေးတစ်ချက်လောက်ကြည့်လာနော်။ပေါ်ရမှာလေတဲ့ဘလို့အာမခံချက်ပေးလဲဘဒုခွင့်ပြုချက်ရလို့လဲဘယ်နိုင်ငံကအာမခံလဲထိုင်းခွင့်ပြုချက်လားမြန်မာတန်ယုံခွင့်ပြုချက်လားတဲ့ဒီကတ်တွေကဘာအတွက်လဲဆိုတော့ကျွန်တော်ပြမယ်မတိလောလောဆယ်ဓမ္မ၄လပြည့်လို့ကတ်ထွက်ထားတဲ့လူတွေဒါမကုံသေးဘူးမကုံသေးဘူးနော်ဒါ၄လပြည့်ပြီးကတ်ထွက်ထားတဲ့လူတွေရဲ့တို့ဒါစမကတ်တွေမနေဘူးနော်ငါမပုံတပုံတော့ပဲရှိအောင်မို့နော်ဒါ၄လပြည့်လို့ကတ်ထွက်ထားတဲ့လူတွေရဲ့ငါးပုံပုံတပုံစားပဲကတ်ဆက်ကထွက်သေးတယ်ကတ်ကတနေ့ကိုကတ်တရာလောက်ပဲထုတ်လို့ရတယ်ဟမနော်ဓမ္မအဲ့ဒါလောလောဆယ်တနေ့ကိုကတ်တရာထုတ်ရတဲ့ဒီရက်မှာထုတ်ထားတဲ့ဟာလေးလပြည့်တဲ့လူကြီးရဲ့ငါးပုံပုံတပုံပဲရှိသေးတယ်နော်တလ2လလူတွေ3လလူတွေအများကြီးကြံသေးတယ်ဝင်ကျင်တဲ့လူတွေမှာအဆက်မတန်ဘာအတွက်ထုတ်ထားတာလဲဆိုတော့ကျွန်တော်တို့တယောက်ကို200ထည့်ရတယ် PSC network ဆိုပြီးတော့ website ကိုထောင်ပြီးကျွန်တော်တို့ Union Brother ဥဆောင်ပြီးလုပ်ထားတာဘယ်သူခွင့်ပြုချက်မှမလို့ကျွန်တော်တို့ပြည်သူဟာပြည်သူလောက်တာရှင်းလားကြိုက်ရင်ထဲဝါမကြိုက်ရင်မထဲနဲ့ကြိုက်ရင်နော်အနေနဲ့လေ့လာလို့ရတယ်ဒီကရတဲ့ငွေအားလုံးကို80ရာခိုင်နှုန်းကိုပြည်တွင်းကိုပို့မယ်တိုင်းနဲ့ပြည်နဲ့14ခုနော်30ရာခိုင်နှုန်းအဲ့ဒီကပ်ပိုင်ရှင်တွေတဲကအလုတ္တမအခွင့်အရေးချိုးဖောက်တာလို့နော်ပလိတ်ဖန်းကန်ထိတာလို့တခုခုအခက်ခဲကျမ်းမာရေးအစည်းအဝေးဖြစ်တာလို့ဖြစ်လို့ရှိရင်အဲ့ဒီရန်ပုံငွေကိုအတုံးပြုပြီးတော့တောင်းတဲ့မပို့တဲ့ငွေကြေးတိအတုံးဆွဲခွင့်ရှိမှာတယောက်ကို3လပြည့်တဲ့လူကတ်ထွက်ပြီး4လမြောက်ထဲ့တာနဲ့ဟဲ့ဒီကတ်ရမယ်ကတ်ရှိတဲ့လူဆိုအကူအညီတောင်းခံခွင့်ရှိတယ်
သူတို့ကက်အစီအစဉ်နဲ့မစခင်ခဲ့တဲ့ဒါတွေကြောင်ကြပြီးသားပေါ့နော်အခုကဒီအောက်မှာလာလာမေးတဲ့လူတွေကြောင်သူတို့လည်းပြန်ဖြေနေရအောင်နော်အဲ့တော့ဘာဖြစ်လို့ဒီကက်ကိုကျွန်တော်တို့လောက်ကတာလဲဆိုရင်ပထမကျွန်တော်တို့ရှိမှာအလုတ်တမားအခက်ခဲအကူကြီးဖြစ်လို့လာလာအကူကြီးတောင်းကြတယ်ကျွန်တော်တို့ကြည်ဘိုးတွေကနေတော်လိုင်းရံပုံငွေတွေကနေကျွန်တော်တို့အတုံးပြုပြီးအလုတ်တမားအခက်ခဲကိုဖြည့်ရှင်းပေးလို့မရဘူးထည့်ထားတဲ့ငွေတွေကကြည်ဘိုးတွေနော်အဲ့တော့တန်ယုံမင်းတို့တန်ယုံကလည်းဘယ်နေရာအောင်မှအလုတ်တမားအခက်ခဲဖြစ်လို့လိုက်ကူညီပေးတာမဟုတ်ဘူးခင်ဗျာနော်အလုတ်တမားတွေဖြစ်တင်တို့ဖြစ်ကိုဖြစ်ကိုခံပွားနဲ့နေနေရတယ်အဲ့တော့ပလိုက်တအဖွဲ့စည်းတွေကိုထူကိုထားနဲ့လိုက်ကူညီနေရတယ်အခုလိုမျိုးဒီစနစ်ကိုလှုပ်လိုက်တဲ့အတွက်အလုတ်တမားဆောက်ရှောက်ရေးအဖွဲ့တွေအတွက်ရန်ပုံငွေကူညီခွင့်ရအောင်မယ်ပြည်တွင်းမှာရှိတဲ့ပြည်သူတွေအတွက်လည်းတလောက်80ရာခိုင်နှုန်းပြည်ပရောက်ပြီးထောက်ပံ့ခွင့်ရအောင်မယ်ကက်ကက်အရှိမကျူဟာစကန်ကုတ်ပါတယ်အဲ့ဒီကျူဟာစကန်ကုတ်ကိုစကန်ဖတ်လိုက်တာနဲ့ကိုယ့်ရဲ့ငွေရစရင်းထဲရောက်မရောက်ကိုကိုကိုတိုင်စီစစ်ခွင့်ရမယ်ဘယ်ကောင်မှ90%ခိုးလို့မရဘူးနော်ကက်ကက်အနောက်မှာ website တွေကိုဆက်သွယ်ထားတဲ့ QR code တစ်ခုရှိမယ်ကက်အတူထွက်လို့မရဘူးဒီကက်ကက်နောက်တစ်ခုအနောက်ဖက်မှာအနောက်ဖက်မှာ QR code နှစ်ခုပါတယ်တစ်ခုက pay ရဲ့ QR code pay အတူလည်းထွက်လာစရာအကြောင်းမရှိဘူးနော်အဲ့တော့ငွေလည်းခိုးလို့မရဘူးကက်အတူလည်းထွက်လာစရာအကြောင်းမရှိဘူးတလကိုလူရဲ့ဘလောက်ထဲ့တယ်ပြည်တွင်းကို900ရာခိုင်နှုန်းဘယ်တိုင်းနေပြီးနေဦးဘယ်နေရာတွေကိုပို့ထားတယ်ဒီပြည်ပရောက်မန်ပါဝင်တွေကိုမမဝင်ကိုပိုင်နံပါတ်ဘလောက်ဘာမှုဖြစ်တယ်ကုညီတာဘလောက်ကုန်တယ်တဦးချင်းရဲ့ရှင်းန်းကိုထွက်လာမယ်လတိုင်းရှင်းန်းထုတ်ပေးမယ်အခုကုံသွားတဲ့3လပိုင်းကစပြီး5လပိုင်းဖြစ်ကို3လတစ်ဖက်ကိုရှင်းန်းတစ်ခါထုတ်ထားပူပါပြီ PSD network ဆိုတဲ့ပေ့ရှိတယ်နော်နောက်လလေကြာလို့ရှိရင်တလတစ်ခါဆင်းထော်ရမယ်အဲ့တော့ဒီအဲငါပထမကတ်တင်ထားတဲ့အဲမှာဟိုလှုပ်ရှားလို့မရတော့လို့ပါပြောတဲ့လူလေမင်းတို့မြင်အောင်ပြတာတိလားထဲကျင်လဲလူတပုံကြီးအာရောကလက်မခံနိုင်လို့စိတ်ရှုပ်နေလို့နော်ဒီမှာဖိုင်နေပြအောင်မယ်ဒီမှာအမေတမီးအဖွဲကဖြူဖြူကဖြူဖြူအဲ့အဲ့ဖိုင်ထက်တော့မာကြီးဖြူဘေးမှာမာကြီးလိုက်အဲ့ဒါအဲ့ဖိုင်တစ်ခုလောက်တစ်ခုလောက်သူတို့မပြလိုက်ဖြူနော်အဲ့ဖိုင်တစ်ခုမှာဖောင်ဗနေရွက်ရှိလဲဆိုတာနော်ဝင်ကျင်တိုင်းဝင်ဝင့်မရှိဘူးကြည့်လိုက်အဲ့ဒီလိုဖောင်တွေတင်ရတယ်ဖောင်တစ်ခုလောက်ပြလိုက်သူတို့နော်မှာတွေ့လားအထဲမှာဖောင်ထက်ကိုတွေ့လားလူပုံတွေ့အောင်မယ်ဒီခွေးသားတွေပြောလို့မရအောင်အေးဒီမှာတယောက်ကိုဖောင်တရွက်အဲ့လိုတင်ပြီးမှဝင်ခွင့်ရတာနော်ဓမ္မကြီးဟိတ်တခရက်ကိုဖောင်ပနွေရှိတယ်ကြည်လိုက်မင်းတို့အထက်ပေါင်းကြည်လိုက်နော်ဒီဘက်မာတွေဓမ္မဟိုဘက်မာတွေနော်ဓမ္မတွေနော်အခုဓမ္မစင်းထက်နေတာတွေဓမ္မမပြီးသေးဘူးဓမ္မကြည်လိုက်အောင်အော်မာဖောင်ထက်နေတဲ့ဟာတွေနော်ဖောင်တွေတွေ့ရမလားငါတို့ရုပ်ကရုပ်ကိုယ်တိုင်ကြည်လိုက်အေးဟိုမှာစင်းရည်ထက်နေကြကြည်ဟိုမှာကွန်ပျူတာဆရာတယောက်ဓမ္မကွန်ပျူတာဆရာတယောက်နှစ်ယောက်ဓမ္မစင်းရည်ထက်နေကြတာနော်ပြီးလို့ရှိရင်ဝိုင်းပြီးတော့ပြန်ပေးတဲ့လူရှိသေးတယ်ဝင်ချင်းတိုင်းတော့ဝင်ခွင့်မရှိဘူး200ထက်ပိုလွှဲလာလူဆိုအော်ဂန်ထိသေးတယ်နော်ငါတို့ပေ့ရစရေးမတွေကပတ်စံပိုလွှဲလာရင်အော်သေးတယ်ဘာဖြစ်လို့သူတို့စရေးမှတ်တာရှုပ်လို့200ဆို200တိတိကျကျပဲလွှဲခွင့်ရှိတယ်ပတ်စံပိုလွှဲလို့လည်းမရဘူးတလနေရဝင်ချင်တိုင်းဝင်နေငါပတ်စံရှိတဲ့ရော့အင်းပတ်စံလွှဲချင်တိုင်းလွှဲလို့မရဘူးစရင်းစရားနဲ့စနစ်တကျပါဝင်နိုင်မှဝင်ခွင့်ရှိတဲ့စနစ်တခုတိလားမင်းတို့စစ်ခွေးတွေလုံနီးဗယံမတာပောက်ပန်း40လောက်ထားလို့တခုမှမရှိဘူးဘာဖြစ်လို့လဲနိုင်ငံအတွက်စနစ်တစ်ခုတိဆောက်နေတာပတ်စံရရဲတစ်ခုတည်းလောက်တာမဟုတ်ဘူးလောက်စားဖို့ဆိုတာအဝေးကြီးထဲကျင်တဲ့လူတွေပေ့မစင်ကြမှာလာကြည့်เนาะငါတို့တင်လိုက်တဲ့ပို့တစ်ခုဟူရဲ့အောက်မှာလာကြည့်ရှင်းလားဒါဖုတ်ခွေးတွေပြောတဲ့အပိုင်းเนาะမမဝင်ကျင်တဲ့လူတွေအပိုင်းကိုတော့နည်းနည်းရှင်းပြမယ်အခုတော့ဆိုဒီကက်ရဲ့စနစ်ကိုတီဝါပြီးချိုးတင်မတီသေးတဲ့အတွက်မတီသေးတဲ့လူတွေအားလုံး ਨੇ Facebook ထဲတွားပြီးတော့ PSDNETWORK network ဆိုတဲ့ပေ့ကိုရိုက်ချလိုက်တာ ਨੇ အခုကျွန်တော်ပြထားတဲ့ပုံနဲ့ပေ့တွေ့လိုက်မယ်အခု follower 11k ရှိတယ်တွေ့တယ်မလားအဲ့ဒီပေ့တဲ့ကိုဝင်ပြီးတော့လေ့လာကြည့်ဝင်ခြင်းနဲ့ပါဝင်ခြင်းနဲ့ဆို messenger အသွားပြီးတော့ member ဝင်ခြင်းတို့ပါတွားဆက်သွယ်ပြီးအလှည့်ကျစာပြန်ပေးလိုက်မယ်ချက်ချင်းတော့စာပြန်နိုင်မယ်မဟုတ်အနည်းဆုံးတော့ link ရဲ့ကြာလိုက်မယ်နော်ဒါအခုဒီမှာဒါကြုံလို့ပြတာဒီကတ်ထွက်ဖို့တွေ့အဲ့ဒါလက်ရှိရထား၄လပြည့်ပြီးသားတူတွေတဲကငါးပုံပုံတပုံစာလောက်ထုတ်ထားတာကြံတဲ့၄ပုံလောက်ကြံသေးတယ်ကတ်ဆက်ထွက်ဖို့မကြည့်လိုက်ကတ်တယ်နော်ဒီမှာအစည်းကြီးကြံသေးတယ်မကြည့်လိုက်အဲ့ဒါကတ်တစ်ခုတစ်ခုတစ်ခုဒီမှာကြည့်လိုက်နော်နေတိုင်းဟဲ့အောင်ဖုတ်ခွေးတွေပုံနော်နော်ဒါငါးပုံတော့မရှိသေးဘူးမနေဘူးဒီကတ်ထုတ်တဲ့ဆက်ကဒီကတ်ဒီတဘူးကို1500ပေးရတယ်အထဲမှာဖလင်လိတ်လို့ဟာမျိုးပါတယ်အဲ့ကောင်ကကတ်120လောက်ပဲထွက်တယ်အဲ့ဒါကို3000ပေးရတယ်နော်ကတ်ကဒီထဲထည့်ရတယ်ဒီရှိရထွက်တယ်အဲ့ဒါမှဒီကောင်ဆိုရင်ကတ်120လောက်ထုတ်လို့ရတယ်အဲ့ဒါကို3000ပေးရတယ်ဘန်းငွေ
120ထုတ်ပြီးရင်နောက်ဆက်ထုတ်လို့မရတော့ဘူးဒီဆက်တလုံးဘန်းငွေ5000ပေးရတယ်ကျွန်တော်တို့ထုတ်ထားတဲ့ဆက်ရေဆူတို့လည်းရတယ်ကြိုက်တယ်လို့လို့မြန်မာပြည်ကမင်းအွန်လိုင်းထုတ်တဲ့မှတ်ပုံတင်လို့ဆက်ကူကိုပလတ်စတစ်လောင်ပြီးတော့ဂျင်းထည့်တာမဟုတ်ဘူးနော်စနစ်တစ်ခုကိုပေတဲ့အထိပါဝအောင်ကျွန်တော်တို့တိဆောက်ပေးတာဒီစနစ်အောင်မြင်ွားရင်တော်လိုင်းအတွက်အလူခံစရာမလိုဘူးဟုတ်တယ်ဘေးတွေမှာအလူခံစရာမလိုဘူးထောက်ပို့တွေခိုးတယ်ဆိုတော့ပြဿနာတက်လာစရာအကြောင်းမရှိတော့ဘူးဒါတကယ် seriously နော်တကယ်အရန်ကောင်းတဲ့နီလာပေါ့နော်ကိုစီးလို့လောက်တယ်အရန်မိုက်တယ်သူတို့ပြည်သူတွေကလစဉ်နည်းနည်းပေါ့နော်အများကြီးလက်ထက်စရာမလိုတလဘတ်ငွေနေရာထည့်လိုက်တာ ਨੇ ဒီ system ကြီးကတော်တော်ကြီးကိုအကျိုးပြုမဲ့ဟာပေါ့နော်အဲ့တော့ထည့်တဲ့လူများလေတော်လိုင်းအတွက်အကျိုးပြုလေပေါ့နော်အဲ့တော့အလူငွေခံစားစရာလည်းမလိုတော့ပေါ့နော်ဒီထက်ကနေသူတို့ဘယ်လိုဘယ်လိုသွားမလဲဆိုလဲအများအမ်းသူတို့ဒီသူတို့ page တွေမှာကြောင်းကြတယ်ခါကြတယ်လေအရန်ဆင်ပြီးတဲ့ system ဖြစ်ပါနော်ပြည်သူတွေလှူလိုက်တဲ့ငွေတိတိကျကျ80ရာခိုင်နှုန်းပြည်တွင်းရောက်လိုက်တယ်ဟဲ့ဒီတီပမှာနော်အလုတ်ရှင်အနိုင်ကျင့်လို့လမ်းမှာဆိုင်ကယ်တိုက်ပြေဖို့ဖြစ်လို့ဘုဒ္ဓအကူညီတောင်းအောင်မှမတည်တဲ့အဖွဲ့အလုတ်သမားတွေဒီပရောက်တွေအကူညီကာဝယ်ခွင့်တွေရပါလိမ့်မယ်ဒါကြောင့်မို့လို့ဒါကိုလှုပ်ပေးတာအဲ့တော့ပါဝင်ခြင်းတဲ့လူတွေအနေနဲ့အဲ့ဒီပိတ်မက်ဆင်ဂျာသွားဆက်တယ်လိုက်နော်ကျွန်တော်တို့ဘက်မှာတခုတော့ရှိတယ်ကျွန်တော်တို့တွေဝန်ထမ်းငှားပြီးတော့ပတ်စံပေါ်ပေါ်တဲ့ဒီစနစ်ကိုရုံးစနစ်တစ်ခုနဲ့တိဆောက်ရတာဖြစ်တဲ့အတွက်တိဆောက်ထားတာဟုတ်တယ်မဟုတ်တဲ့အတွက်ချက်ချင်းတော့စာပြန်နိုင်မှာမဟုတ်ဘူးကျွန်တော်တို့ဒီမှာအဓိကစာပြန်နေတာအမေဒူမီညာဖွဲ့ဖြူဖြူကတောက်လျှောက်ပြန်ပေးတယ်ပြီးဒီနာကောင်မလေးတွေဝိုင်းပြန်ပေးတယ်နော်နောက်ပိုင်းကျွန်တော်ဝန်ထမ်းတွေခန့်ဝါမယ်ဝန်ထမ်းတွေခန့်ဝါပြီးတော့ဒီထက်ပိုတိုးနိုင်အောင်ကျွန်တော်လှုပ်ဝါမယ်လောလောဆယ်တော့ဒါလေးလပ်ပြည့်တဲ့လူတွေကတ်စထွက်နေတာနော်ကဲအဲ့တော့ဆိုရင်အားလုံးတိကျပြီးထင်တယ်အဲ့တော့ငါတို့အဖွဲ့မှာလေအခုငါတို့လှုပ်လိုက်တဲ့အလုပ်ကလေဖုတ်ခွေးတွေလာလာဟောင်းနေတာမင်းတို့ငါပြောပြမယ်သိလားပတ်စံထည့်ခြင်းအကြီးတို့စိတ်ပြည့်နေရတယ်ငါသတွေးတော်ထွက်တယ်နော်ပတ်စံထည့်ခြင်းအကြီးတို့အကောင့်ပြတာတနေ့တနေ့စိတ်ပြည့်နေရတယ်ပတ်စံထည့်ခြင်းလူတွေများလို့ဘာဖြစ်လို့လဲဝင်လာတဲ့ပတ်စံကိုဖြူဖြူကဆင်းရင်အရင်တောက်တယ်ပြီးလို့ချင်းရင်ဒီမှာကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့သူတို့ထိုင်းနိုင်ငံမှာသူတို့ပေါ်ဆောင်နေတဲ့ဒီစမတ်ကတ်အစီအစဉ်လေးကတော့တော်တော်ကြီးကိုမိုက်ပါတယ်နော်အဘိမာဇီလိုလေရီနဲ့ဆူတောင်းပေးလိုက်ပါနော်ဒီထိုင်းနိုင်ငံတွေမကအောင်မလေးရှားလိုမျိုးပေါ့နော်မြန်မာလိုတမားတွေပေါ်တဲ့နိုင်ငံတွေအားလုံးပေါ့နော်လုံနိုင်ရင်တော့အကောင်းဆုံးပါပဲနော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ကျော်မင်းရဲ့ဒီကလေးမျိုးမှာဖမ်းဆီးခံရတဲ့လူငယ်ယောက်20နဲ့တရင်နဲ့ပတ်သက်ပြီးတစ်ချက်တော့တော့ကြည့်လာနော်ဖြစ်သွားတယ်ကလေးမဖြစ်သွားတယ်ဖြစ်စင်ပေါ့အဲ့ဒါလည်းကျွန်တော်ထည့်ပြပါမယ်ကလေးမဖြစ်သွားတယ်ဟာအချားမဟုတ်ဘူးဟိုဝါရခန့်ကြီးတွေမှာတစ်ဖက်မှာတော့ဖွားနေတာပုံစံမျိုးစုံဖွားနေရတာရှိတယ်နော်မနေ့ကနေ့လယ်ပိုင်းမှာအဲ့ကလေးမျိုးမင်းကြီးဟိုတယ်မှာရေကူးကံမှာလူငယ်လေးတွေအယောက်20လောက်20ထက်မနည်းပါတော့ဆုပြီးတော့ရေကူးနေကြတယ်လို့ပြောတယ်ဗျာဒါပေမဲ့အဲ့ကလေးမျိုးမှာရှိတဲ့မင်းကြီးဟိုတယ်မှာလူငယ်အယောက်20ကျော်စက်တမတော်သားတွေကစက်သားတွေကနေပြီးတော့လာပြီးတော့ဩတဲ့ယောက်ချလာပြီးတော့တပ်ဖွဲ့ဝင်တွေကလာပြီးတော့နေ့လယ်2နာရီခွဲလောက်ကျော်လောက်မှာအုံလိုက်အကုန်လုံးလာဖမ်းပါတယ်ဖမ်းပါတယ်ဖြစ်စဉ်ဖြစ်သွားအောင်ဆိုတော့10ကျော်သက်တွေရောအသက်20ကျော်တွေရောခြားလိုက်ပါရန်လူငယ်လေးတွေပေါ့လူလဲပိုင်းလေးလူငယ်ပိုင်းလေးတွေပေါ့အဲ့လိုဟာဒီဟိုတယ်တခုထဲမှာလူအယောက်20လောက်ရောက်ပြီးတော့လူငယ်လေးရောက်နေတော့မိန်းကလေးလည်းပါရောက်လေးယောက်ျားလေးပုံများတော့မိန်းကလေးနဲ့ရောက်နေတော့စစ်တပ်ကရောရောချလာပြီးတော့အကုန်လုံးကားပေါ်တင်ဖမ်းခေါ်ချသွားအဲ့တော့ဝါရဖြန့်တဲ့တရင်တွေမှာတော့တစ်ဖက်က NUG ဘက်တော်သားဝါရဖြန့်ချီတရင်တွေမှာတော့စစ်တပ်ကလူငယ်လေးတွေကိုအကြမ်းဖက်လာဖမ်းဆီးသွားတယ်အတင်းတော့ဖမ်းဆီးပြီးတော့စစ်မှုထမ်းဟိုင်းကိုလုပ်နေတယ်အဖမ်းပြီးတော့အခုဆိုဆက်သွယ်မရသေးဘူးမိဘတွေကစိတ်ပူနေပြီးဟိုလိုဖြစ်နေပြီဒီလိုဖြစ်နေပြီပုံစံမျိုးစုံနဲ့ရင်းနေကြတယ်ဆိုတော့ဘယ်လိုဖြစ်တာလဲပေါ့ဒါဆိုဘယ်လိုဖြစ်တာလဲပေါ့စစ်တပ်ကဒီလိုလူငယ်လေး20ကျော်ကိုလာဖမ်းစရာလိုလားဘာအတွက်ဖမ်းတာလဲကျွန်တော်တို့တွေးကြဖြစ်မယ်မှန်တော့မှန်တယ်တွေးကြတာဖြစ်တာပေါ့ဟာဘာလို့ဖြစ်တာကဒီလူငယ်20ကျော်ပဲနေရာတစ်ခုထဲမှာလူငယ်လေး20ကျော်ကကလေးဆိုတဲ့မြို့เนาะရန်ကုန်လိုမြို့တည်ငင်းတဲ့နေရာတွေမဟုတ်သေးဘူးကလေးဆိုတဲ့မြို့ဆိုတာခဏခဏချင်းလက်နက်ကိုင်အဖွဲ့တွေเนาะအဖွဲ့တွေနဲ့ဒီဘက်ကစစ်တပ်နဲ့ချနေတဲ့မြို့ကလေးတက်ကလို့တော့ဟိုတော့ဝင်စည်းလို့ချကြတယ်စော်ကြလော်ကြဖြစ်သွားတယ်မှန်မှန်မရအောင်မယ်ဆိုတော့ကလေးလေးစိတ်ကိုလည်းဝင်စည်းလို့ချကြစော်ကြတယ်ဖြစ်သွားတာအဲ့လိုနေရာမျိုးဆိုတော့အဲ့လိုနေရာမျိုးမှာရှိတဲ့ဟိုတယ်တစ်ခုမှာလူငယ်လေးအယောက်20လောက်ကအုံနေချင်းနဲ့ရောက်ပြီရှိနေတော့ကဲစစ်တပ်ကသတင်းကြားတဲ့အခါလာဖမ်းနေဖြစ်သွားတယ်။သတင်းကစစ်တပ်ကကြားတဲ့သတင်းကတော့ဘလို့ကြားမလို့တော့ကျွန်တော်လည်းမသိဘူး။တိုးတော့ကျွန်တော်တို့သိရတာတော့အဲ့ဒီထက်မှကလေးတွေကြားတယ်မှာတောက်ရင်ဆိုင်မူးရစ်ပျော်ပိုင်းနဲ့ရန်ရင်ထဖြစ်ကြတယ်လူတွေကြား။ခေါင်းစဉ်တွေစတက်ပြီ။ရန်ရင်ထဖြစ်ကြတယ်လို့ကြားတယ်။တောက်စားမူးရစ်လူငယ်လေးပေါ့ဗျာလူလက်ပိုင်းလေးတွေပေါ့။တောက်စားမူးရစ်တွေမှာကျွန်တော်ထင်တယ် Happy Water တွေတော့ပါလားတော့မသိဘူး။ထားပါတော့ဗျာ။ဘာတွေတော့ပါလဲမသိဘူး။မူးရစ်စည်းဝါးတွေများခေါင်းစဉ်တွေစတက်ပြီနော်။ဒီတော့ထားတယ် Happy Water လို့အမျိုးမသိရင်တော့အချူရီလိုလိုပါလို့ပေါ့အရက်ထဲကိုထည့်တောက်လို့ရတယ်ဒီတိုင်းကြီးတောက်လို့ရမျိုးစုံပါဗျာခင်ဗျာခုနောက်ပိုင်းပေါ်လာတဲ့ဟာတွေကခင်ဗျာမူးရီစေဝါပုံစံမျိုးစုံတွေပေါ့ပြောမရဘူးအရက်ထဲကိုခင်ဗျာမူးရီစေဝါထည့်ပြီးတော့ဟိုပလင်းထဲမှာမူးရီစေဝါထည့်ပြီးတော့ကျွန်တော်တို့လာဖောက်တိုင်းကိုတစ်ခွက်ချင်းလာတိုက်ရမှာမူးရီစေဝါထည့်တိုင်းဘယ်နဲ့လုံးကျွန်တော်တို့ဒုက္ခရောက်တော့မှာကျွန်တော်တို့ကနိုးရဲကြောက်တယ်မူးရီစေဝါအဲ့တော့
ဒီကလေးလူအုပ်ကြီးကဒီကလေးလူလာပိုင်းလူငယ်လေးလူကဒီမွေးစွားတွေပဲပါမလားမပါလားပဲကျွန်တော်တို့မသိဘူးဒါကတော့ကျွန်တော်တို့မသိသေးဘူးစစ်ဆေးမှုရလာကိုကျွန်တော်မသိရသေးဘူးသို့တော့ခုနအဲ့ဒီလူငယ်20ထဲမှာတောက်ကြစားကြရင်လည်းရန်ရင်လည်းပါဖြစ်ကြတယ်လို့ကြားတယ်ဖြစ်တော့ကြည့်ရတာထိတ်မရသိမရလို့ဟိုတယ်ကခေါ်ပြီးတော့ပဲခဏလာခေါ်ခိုင်းလို့တောင်ကြီးလာခေါ်ရတဲ့သဘောတယ်ပြီးတော့တချို့တွေကိုပြန်လွှတ်ပေးလိုက်ပြီဒီနေ့ဆိုရင်တချို့တွေကိုပြန်လွှတ်ပေးလိုက်ပြီမိန်းကလေးတွေဆိုရင်သူမိန်းကလေးတွေဥစားပြန်လွှတ်ပေးလိုက်တယ်တချို့ကြားလေးဆိုရင်မေးတာမျက်နှာလေးနေပါစစ်တာလေးရှိတယ်တချို့ဆိုရင်ရန်ဆောင်တယ်ရှိတော့နည်းနည်းကွဲထားပြီးတော့ဟိုဘယ်လိုခေါ်အချုပ်ခန်းမှာကွဲထားပြီးတော့ခဏမောင်လေးကိုမေးမြန်းစစ်ဆေးပါညာလောက်ရတော့ဗောနံပါတ်1ကလုံချွေးတက်ဖို့နေရသွားခေါ်တဲ့ကိစ္စအတိတ်ချက်ကရိုးရိုးဝုန်းနေဆိုတော့လူငယ်လေးတွေဆိုတော့ဘာလဲဗောတော်ကြမတော်သက်တဲ့နေနဲ့ဆွဲထွက်လာပြီးထွက်လာပြီးလိုက်ပြင်းနေဒုက္ခ PDF တွေဖြစ်နေဘယ်နဲ့လုံလဲဆိုတော့စိုးရိမ်ချက်တစ်ချက်နောက်တစ်ခုအထက်မှာသူတို့ရန်နေပါဖြစ်ကြတယ်ဆိုတော့လူငယ်ချင်းချင်းရန်ဖြစ်လို့လက်လုံချင်းလုံးဖြစ်မှာဆိုတာအထင်းတာတစ်ချက်အဲ့အချက်တွေအပါဝင်နောက်ထပ်ပို့ပြီးတော့စဉ်းစားကြအောင်တခြားအချက်တွေလည်းရှိအောင်ရှိမှာပေါ့ဗျာအဲ့အချက်တွေကြောင့်ခဏခေါ်ထားတယ်ခေါ်ထားပြီးတော့တရေတရေထိမ့်ပြီးကြာပြီးတော့ဆိုတော့သူခံဝင်လေးနေပြန်လှုပ်နေတော့ခံဝင်ကလေးနေပြန်ကဲဒါတော့နော်ဒီလူငယ်တွေပေါ့နော်အခုချိန်မှာအခုအချိန်နေမှာပေါ့နော်သတိထားမယ့်နေရာလေးဖြစ်ပါနော်ဒီမျိုးလူတွေစုဖွဲ့ပြီးနေတာမျိုးကတော့တိတ်အဆင်မပြေပေါ့နော်သူတို့တက်ချင်နေဆိုရင်ခေါင်းစဉ်တွေရှောက်တက်ပြီးတော့ဖမ်းလို့ရတယ်ပေါ့နော်အဲ့တော့ဒီလိုမျိုးလူစုဖွဲ့နေနေတာမျိုးတွေနောက်ကြိုင်သတိထားဖို့လိုပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်သူဒီနေပြီးတော့နားမှာပါနော် KND ရဲ့တပ်ဖွဲ့တွေထတ်တိုးချက်လိုက်တဲ့ကိစ္စနဲ့သူဘယ်လိုပြောထားတဲ့ချက်လောက်ကြည့်လာနော်ပြီးတော့နေပြီးတော့ဆိုတာကနော်နေပြီးတော့ဆိုတာကဒီလက်ရှိဟိုဘာလို့ခေါ်နိုင်ငံတနိုင်ငံရဲ့ဒါဟိုလိုပဲဥခင်းလိုပဲမွေးဥကောင်းမွေးဥကောင်းလိုပဲနော်နေပြီးတော့နေရာအရေးကြီးတယ်အဲ့တော့နေပြီးတော့နေရာအရေးကြီးတဲ့နေရာနဲ့နှီးဆုံးနေရာတွေဖြစ်တဲ့ကရပေါ့ဗျာကရရှန်ကရအဆက်တွေပေါ့ရှန်ကရအဆက်လို့ခေါ်တာပေါ့နော်ရှန်ကရအဆက်တွေလို့ခေါ်တဲ့ပင်လောင်းဘက်ဒီမှာနော်ပင်လောင်းဘက်ဒီမှာတဲ့နေပြီးတော့က KNDF ကရားပြည်ရဲ့အဖွဲ့ကြီးပေါ့နော် KNDF ဖွဲ့ကြီးကဒီနောက်ထပ်အမှတ်ရှိပြောရဲတိုင်ရင်3ရင်းတော့ထပ်တိုးချက်ဖွဲ့စည်းပလိုက်တယ်တဲ့နေပြီးတော့နှိစက်တဲ့နေရာတွေမှာသူတို့ရည်မှန်းချက်ကထပ်ပြီးတော့တိုးတိုင်ရင်3ရင်းတိုးချက်ဖွဲ့စည်းပြီးတော့နေပြီးတော့နှိစက်တဲ့နေရာမှာလှုပ်ရှားမှုတွေလုပ်တယ်စည်ရေးလှုပ်ရှားမှုတွေလုပ်ဖို့ဖြစ်နေတယ်တဲ့ဆိုတော့အမှတ်ရှိပြောရအောင်မှာ KNDF ရဲ့အမှတ်တိုင်ရင်တွေက22 23 24ဆို3ရင်းရှိတယ်တဲ့အဲ့3ရင်းကို3ရင်းကိုအပြင် plus ထပ်ပြီးတော့ဒီတိုးချက်လိုက်တဲ့သဘောမျိုးလို့မြင်ရတယ်ပေါ့နော်ဆိုတော့ဒီဟာကနေပြည်တော်နားမှာဒီလိုထပ်ပြီးတိုးချဲ့လိုက်ပြီးတော့နေပြည်တော်လှုပ်ရှားမှုလုပ်တယ်ဆိုတာကဒါရှိရှိပြောရရင်နတ်ဆောက်ကောင်ကိုတော်ရည်ပြားပေးတဲ့သဘောပေါ့နော်တစ်ဖက်မှာဝါရဖြန့်ချီလုပ်တာလည်းဖြစ်နိုင်တယ်လို့တကယ်လုပ်ရတာလည်းဖြစ်နိုင်တယ်ဘယ်လိုဖြစ်ဖြစ်လှုပ်တာတော့လှုပ်တယ်နေပြည်တော်နဲ့အနားမှာသူတို့တက်တယ်ရောတဖြည်းဖြည်းရွှေ့ပြီးတော့တဖြည်းဖြည်းဟိုနားဝင်တိုးဒီနားဝင်တိုးနဲ့လူတွေကိုနေပြည်တော်ထဲကိုစိတ်ဝင်ခိုင်းစသဖြင့်ပေါ့ဗျာမျိုးစုံလှုပ်တယ်ပေါ့လှုပ်ရင်းနဲ့ကဲနော်နေပြည်တော်စီကိုရောက်အောင်သွားမယ်ဆိုတဲ့စကားတွေသူတို့တဖြည်းဖြည်းနဲ့တော့သူတို့လည်းတိလာပေါ့နော်အဲ့ဆိုတော့ခွေးရရင်တော့နေပြီးတော့ဝင်စီးမယ်ပေါ့ဒါပေမဲ့နေပြီးတော့ဝင်စီးမယ်ဆိုရင်တော့ကျွန်တော်ပြောရတာတခုရှိတယ်နေပြီးတော့ဝင်စီးမယ်ဆိုရင်တော့အင်အားတပေါင်းလောက်နဲ့ဝင်စီးလို့မရအောင်အင်အား3-4000လောက်နဲ့ဝင်စီးမှာပဲနေပြီးတော့တို့ခုနဟိုဘာခေါ်လဲစစ်တပ်ကဟိုဝင်တိုက်လို့ရတယ်အင်အား3-4000လောက်ဝင်စီးမှာအဲ့လောက်များတဲ့အင်အားရှိပါမလားဆိုတဲ့မေးခွန်းကတော့ခင်ဗျားတို့ကစဉ်းစားကြည့်ပါဗျာနော်အဲ့တော့ကရပီဒီယားမှာအဲ့လောက်များတဲ့အင်အားရှိပါမလားပေါ့နောက်တစ်ခုက PDF ဆိုတာနေရာတိုင်းမှာရှိရနော်ကရတိုင်းမှာမဟုတ်ဘူးအများကြီးရှိတယ်အဲ့ဒါလေပေါက်လိုက်ရင်3000ဆိုတာခဏပဲ3000တော့မကောက်ဘူးတန်းနဲ့ချီလာဆိုရသေးတယ်နော် Don't worry အဲ့လောက်များတဲ့အင်အားကိုတနေရာထဲမှာစုထားကြည့်နောက်တစ်ခါဟိုစစ်ကြောင်းလိုမျိုးရိုးရိုးနဲ့တက်လာကြည့်လေတက်လာကြည့်လိုက်ပေါ့ဗျာအဲ့ကြရင်တော့နေပြည်တော်ကရှိတဲ့စစ်တပ်ကစစ်တပ်မှာရှိတဲ့စစ်သားတွေကအကုန်လုံးကဘရုမပေါင်လို့တွေမှမဟုတ်တာဗျာနော်အဲ့တော့အဲ့ကြရင်တော့ထုချာမှာပေါ့ဗျာပေါင်လို့တွေပေါ့ဘူးတဲ့အဲ့ကြရင်တော့ရုံးကနေရတဲ့ထိုင်ထုမှာအပြင်းအောင်ထွက်ထုမှာပေါ့မပေါ်တော့ဘူးအဲ့တော့ပြောချင်တာကတော့နေပြည်တော်နားကိုတော့ဒီလိုမျိုးဟိုအခြားတစ်ဖက်ကတော့နေပြီးတော့နောက်တို့တို့ချဲ့နေရာယူကိုကျူးစားတယ်ပေါ့နောက်ပိုင်းဆိုရင်ခင်ဗျားဟိုပေါင်းလောင်းချောင်းနေတော့ပေါင်းလောင်းချောင်းပေးတော့ကတ်လာမလားတော့မသိဘူးပေါင်းလောင်းချောင်းလို့ခေါ်မလားနောက်ဟိုဘာခေါ်လဲကျွန်တော်တို့ဟိုဘာတောင်လဲကြာကျွန်တော်တို့မေ့နေအဲ့နာရှိတယ်လေဟိုနေပြီးတော့မှတော်ပြီးတော့လူတွေတော်ပြီးရောဖြစ်နေတယ်တောင်လေကျွန်တော်မေ့နေတခါတခါကျတဲ့ခေါင်းကြီးကအဲ့လူရမှတ်တာမှတ်ရတာများတဲ့ခါအဲ့မှာအဲ့နာတွေတောင်တို့ရောက်ရင်လေရောက်နေရောက်အဲ့နာတွေလာပြီးတော့ရေကစားရေကစားနေအောင်မှာဒီခေါင်းကြီးကအရောက်ဝတ်တင်နေဟိုလိုလိုထိလာကစားပြီးတော့လာစနီနာကင်းတော့နေပြိုတဲ့ဝင်ပြီးတော့ဟိုလိုလိုဒီလိုဈေးဝယ်ဆိုလာကင်းတော့တယ်လုံးရင်လုံးမှာပေါ့ပြောရတာမဟုတ်ဘူးဒါပေမဲ့တေချာတာဆိုနေပြိုနားတော့ဝိုက်ကူတော့တဖြည်းဖြည်းသူတို့ရဲ့ဒီဟွာတွေကိုရွှေ့ရွှေ့တက်တယ်တိုးချက်တိုးချက်လူတွေထက်ခေါ်ထက်ချက်အဲ့လိုနဲ့တဖြည်းဖြည်းလှုပ်လာတော့တွေ့ရတယ်ဒါပေမဲ့လည်းဟိုဒါကတက်နေနေကတော့ဒါတော့တက်ကလည်းသတိထားမိမယ်ထင်ပါတယ်သတိထားမိလိမ့်မယ်ထင်တယ်ပြီးတော့တက်နေနေဒါတော့ဒီတော့လည်းကြိုးတွေပြင်စမ်းထားလိမ့်မယ်ဆိုစားတယ်ဘာလို့နေပြိုကိုနေပြိုကြလို့မရဘူးဆိုတော့တက်ကမသိဘဲတော့မနေဘူးနေပြီးတော့တော့ကြာမှာတော့ပွဲပြီးသွားပြီလေဗျာနေပြီးတော့ကြာပွဲပြီးတော့အဲ့တော့ကဲနော် तू ပြောတာနော် तू ပြောတာနေပြီးတော့ကြာပွဲပြီးပြီလေနော်အဲ့တော့ဒါတော့ KNDF ကပါနော်နေပြီးတော့နောက်မှာအင်အားတိုးချဲ့နေပတ်တက်ပြီးသူတို့ဘက်မှာတော်တော်လေးစိုးရိမ်နေတယ်ပေါ့နော်ဒါပေမဲ့လည်းသူတို့ကမလုတ်သေးတဲ့ခါကြတော့ပေါ့နော်မလုတ်နိုင်ဘူးလို့ပဲထင်နေကြပါနော်အဲ့တော့ဒါပေမဲ့နေပြီးတော့ထဲမှာလည်းဟိုတုန်းကလည်းအားလုံးသိတဲ့အတိုင်းပဲအာဒီကာမီကာဇီ drone တွေလည်းလွတ်ခဲ့နေတယ်ပေါ့နော်ဒါအပြင်တခြား drone တွေလည်းတိုက်ခိုက်နိုင်တဲ့အခဲတဲ့တာရကတွေရှိတယ်ပေါ့နော်အဲ့တော့နေပြီးတော့
သူတို့မပိုင်မင်းနဲ့တော့ဘာမှချင်မရိုက်ဘူးလေနော်အဲ့တော့တော်လိုင်းဖွဲ့လာမပိုင်သေးတော့မလုပ်သေးတာနော်ပိုင်တဲ့ခါကျရင်တော့ကျွန်မင်းဒီလိုစကားတော့ပြောနိုင်မှာမဟုတ်တော့ပါဘူးနော်ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်အဆအဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ